ဘိုးချုပ်ဈေးကိုသွားမယ်ဘိုးချုပ်ဈေးကိုတစ်ထောင်ပဲပြပါမှာဟာဈေးကြည့်လိုက်တာ800ပဲထားပါတစ်ထောင်ပုံမှန်ဈေးပါဗျာစီးဈေးနဲ့ကြည့်နေလို့ပါ800ပဲထားပါ900တော့ပေးလိုက်ပါနော်800ပဲကဲကဲကဲဆိုတော့တက်ပါဗျာကျေးဇူးတင်ပါ